အားလုံးပဲမင်္ဂလာဒီနေ့မှာကျွန်တော် Titanic ကြောင့်ပြောတော့မှာဖြစ်ပါတယ်1912ခုနှစ်ကမ္ဘာပေါ်မှာအကြီးဆုံးနဲ့အလှပဆုံးတင်မောတစ်စီးကိုလူသားတွေစတင်ကြည့်ရှုခဲ့ကြပါတယ်အဲ့ခေတ်မှာ Titanic ကကမ္ဘာအကြီးဆုံးတင်မောလို့ခေါ်ခဲ့ကြပါတယ်ဒါပေမဲ့1912ခုနှစ်ဧပြီလ14ရက်နေ့ညဘက် -2 degree Celsius ရေခဲမတက်အေးတဲ့အတ္တလန်တိတ်သမုဒ္ဒရာထဲမှာ Titanic တင်မောကြီးကရေခဲတောင်ကြီးတစ်ခုနဲ့တိုက်ခိုက်မိခဲ့ပါတယ်ပထမရေခဲတောင်နဲ့စတင်တိုက်ခိုက်ခဲ့ကြမှာတင်မောပေါ်လူတွေကမကြောက်ခဲ့ပါဘူး။ဘာလို့လဲဆိုတော့အဲ့တင်မောပေါ်လူတွေကကဘောမပျက်စီးနိုင်တဲ့တင်မောကြီးလို့ထင်ခဲ့ကြလို့ပါပဲ။အချိန်ကာလကြာလာတဲ့အမျှရေတွေကတင်မောတွေကိုဝင်လာကြပါတယ်။အဲ့တော့ကမ္ဘာအကြီးဆုံးတင်မောရဲ့လူတွေကအသက်ရှင်နေဖို့ကြိုးစားခဲ့ရပါတယ်။နောက်နှစ်နာရီခန့်ကြာမှတော့ Titanic တင်မောကြီးကကမ္ဘာအကြီးဆုံးတင်မောတစ်စင်းကနေတမိုင်းနဲ့ကမ္ဘာအကြီးဆုံးကြီးကိုဖြစ်သွားပါတယ်။လူပေါင်း1500ကျော်တည်ဆုံးခဲ့ပါတယ်။ဒီတမိုင်းကကျွန်တော်တို့သင်ခန်းစာတစ်ခုပြောပြနေပါတယ်။အဲ့သင်ခန်းစာကတော့ဘလောက်ကြီးရဲ့နီးပညာပဲဖြစ်ဖြစ်တဘာဝအနိုင်ယူလို့မရပါဘူးဆိုတော့ပဲ